MITDC သင်တန်းကျောင်းကကြိုဆိုပါတယ် Adobe PageMaker 7.0 တဲ့မှာဒီနေ့ပြောပြပေးသွားမယ့်သင်ခန်းစာကတော့ဖေးကာလာအကြောင်းပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ rectangle tool လေးကိုရှင်းသွားပေးပါ rectangle tool လေးနဲ့မိလိုအပ်တဲ့အနေထားကိုဆွဲလိုက်ပါပြီးလို့ရှိရင်ဒီ ellipse tool လေးကိုသွားပေးပါဒါနဲ့လေမိလိုအပ်တဲ့ပုံစံလေးကိုဆွဲလို့ရပါတယ်တညီသွားရှင်နေဆိုလို့ရှိရင်တော့ keyboard ပေါ်က shift ကလေးကိုနှိပ်ပြီးတော့အကြည့်သေးဆွဲလို့ရပါတယ်ရှင်းပြမယ်ဆိုလို့ရှိရင်ဒီ selection tool လေးကိုထည့်သွားပေးပါ selection tool လေးနဲ့မိကိုကြိုက်နေတဲ့နေရာမှာရွှေ့ထားလို့ရပါတယ်နောက်တစ်ချက်ဒီ polygon tool လေးကိုတစ်ချက်သွားပေးပါ polygon tool လေးကိုတစ်ချက်သွားပြီးဆွဲလိုက်ရှိရင်တော့ဒီထဲမှာပေါ်နေတဲ့ polygon tool လေးပေါ်လာဖြစ်ပါတယ်ဒါမှမဟုတ်ဒီ polygon tool လေးကိုနှစ်ချက်နှိပ်ပြီးတော့ဒီ polygon စင်ထဲမှာကြိုက်နေတဲ့ပုံစံလေးတွေကိုလည်းဆွဲလို့ရပါသေးတယ်ဒီထဲမှာကြည်လေးဆိုရင်ကြည်လေးမှာလည်းဒါဆိုရင် star insert မှာဒီလိုကြည်လေးပုံစံဖြစ်နေပါပြီဒီ number of size မှာဘယ်နှနာလိုချင်လဲမကိုလိုချင်တဲ့အနာကိုအရေအတွက်ကိုရိုက်ထည့်ရပါတယ်ကိုဆိုရင်ဒီမှာ9နာဖြစ်နေပါတယ်ဒီ9နာကို6နာထားရှင်နေဆိုရှင်လေ6လွှဲယူလိုက်ရှင်ရပါတယ်ဒါဆိုရင်ဒီမှာ6နာဖြစ်သွားပါပြီပုံမှန်9နာပဲထားမယ်9နာထားလို့ရပါတယ်မိကြိုက်နေတဲ့လိုထားလို့ရပါတယ်ပြီးလို့ရှိရင် okay နှိပ်လိုက်ပါတညီရေးသွားရှင်နေဆိုလို့ရှိရင်တော့ keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့ဆွဲရမှာဖြစ်ပါတယ်အကြည့်သေးကိုတော့လိုသလိုရှင်းဆွဲလို့ရပါတယ်ရှင်းမယ်ဆိုလို့ရှိရင်ဒီ selection tool လေးကိုယူပြီးတော့ဆွဲလို့ရပါတယ်ဒီပထမဆွဲလိုက်ရတဲ့တင်ငယ် tool လေးဟာဆိုလို့ရှိရင်တောင်စွန်းတွေကအကုန်လုံးလေးတောင်ကြာလေးဖြစ်နေပါတယ်ဒီတောင်စွန်းလေးတွေကိုဝိုင်းလေးလိုချင်တယ်ဆိုလို့ရှိရင်ဒီတင်ငယ် tool လေးကိုသွားပြီးတော့တင်ငယ် tool လေးပေါ်မှာကလိပ်နဲ့ချက်နှိပ်လိုက်ပါကလေးနှစ်ချက်နဲ့ရတဲ့ဒီလို rounded corner ဆိုတဲ့စနေပေါင်းလေးတစ်ပေါင်းကြားလာမှာဖြစ်ပါတယ်ဒီ rounded corner စနေပေါင်းလေးမှာမိကြိုက်နေတဲ့ပုံစံလေးတွေကိုရွေးချယ်လို့ရပါသေးတယ်မိကြိုက်နေတဲ့ပုံစံကိုရွေးချယ်ပါဒီမှာတော့သုံးခုမြောက်ရွေးလိုက်ပါမယ်ပြီးလို့ရှိရင် okay နှိပ်လိုက်ပါခုဆိုရင်ဒီမှာ rounded rectangle tool လေးဟာတောင်းစနာလေးတွေကဝိုင်းလေးနဲ့ပေါ်နေဖြစ်ပါတယ်ဖေးကာလာအကြောင်းကိုပြောမှဖြစ်တဲ့အတွက်ဒီမှာကာလာဘောက်စာပေါ်တဲ့ကာလာဘောက်ဆိုရင်ချက်သွားမှာဖြစ်ပါတယ်ဒီကာလာဘောက်စာဒီလိုမပေါ်နေဘူးဒီလိုမရှိဘူးဆိုလို့ရှိရင် window တွေကိုသွားပါ window တွေက show color ဆိုတာရှိပါတယ်အဲ့ show color ကိုနှိုက်ရပါတယ် keyboard ပေါ်ကဆိုလို့ရှိရင် control J ကိုနှိုက်ရပါတယ် control J ကိုနှိုက်လိုက်ပါကိုဆိုလို့ရှိရင်ဒီမှာ color box ပေါ်လာဖြစ်ပါတယ်ဒီ color box မှာဒီအပေါ်ဆုံးမှာဝင်လေး3ဝင်ရှိပါတယ်ဒီဘက်ပထမဆုံးဝင်လေးကတော့ strong ဝင်လေးဖြစ်ပါတယ်အလယ်ကတော့ fair color fair box ပေါ့နော် color box ပေါ်ဒါဆိုလို့ရှိရင် strong box ဒါဆိုလို့ရှိရင် color box ဒါဆိုလို့ရှိရင် fair ရဲ့ color ရဲ့နှစ်ခုပေါင်းတဲ့ဒီ green လေးပါဖြစ်ပါတယ်အဲဆိုရင်ဒီမှာ rectangle tool လေးမှာကိုဆိုလို့ရှိရင်strong ကအနက်ရောင်လေးဝင်နေပါတယ်ဒီ strong box ကိုထည့်သွားရပါ strong box မှာ black ဝင်နေတော့ဒီထဲမှာလည်း black ဝင်နေတာဖြစ်ပါတယ်ဒီ black ဝင်နေတဲ့ဒီထဲမှာ color မရှိသေးပါဘူး color ထည့်မယ်ဆိုလို့ရှိရင်ဒီ rectangle tool လေးကို select မှရမှာဖြစ်ပါတယ် select မှဖို့အတွက်ဒီမှာ selection tool လေးကိုတစ်ချက်သုံးပေးပါ selection tool လေးနဲ့ select မှလိုက်ပါပြီးလို့ရှိရင်ဒီမှာ color box ကိုတစ်ချက်သုံးပါ color box မှာမိကြိုက်နေတဲ့အရောင်လေးတွေကိုထားလို့ရပါတယ်အနီရောင်နဲ့ထားရှင်နေဆိုအနီရောင်လေးထားလို့ရပါတယ်နောက်တစ်ချက်ကဒီမှာ limit studio စဝိုင်းလေးကိုကာလာဖြစ်ပါမယ်စဝိုင်းလေးကိုကာလာဖြစ်ဖို့အတွက်ကာလာဘောက်စ်ကိုတစ်ချက်တော့ပါစဝိုင်းလေးမှာတော့ select ဝင်နေရမှာဖြစ်ပါတယ်အဲ့ဒီထဲမှာကာလာကြိုက်တဲ့မိကြိုက်နေတဲ့ကာလာအရောင်တွေကိုထားလို့ရပါတယ်ဒီမှာစာရင်ထည့်လိုက်ပါမယ်စာရင်ထည့်လိုက်တော့ဒီမှာဘေးနားက strong ကတော့အနက်ရောင်လေးဖြစ်နေပါတယ်ဒီ strong အနက်ရောင်လေးကိုမကြိုက်ဘူးနောက်ထပ်အရောင်လေးတွေကိုထည့်ရှင်နေဆိုရှင်လေးထည့်လို့ရပါတယ်strong color ကိုပြောင်းနေဆိုလို့ရှိရင်ဒီမှာ strong box ကိုတစ်ချက်သုံးပေးပါ strong box မှာအခုဆိုလို့ရှိရင် black ဝင်နေတဲ့အတွက်ကြောင့်အမေရောင်လေးဖြစ်နေတာဖြစ်ပါတယ်ဒီ black ကိုအနီရောင်လေးချလိုက်ပါမယ်အခုဆိုလို့ရှိရင် strong color ဟာအနီရောင်လေးဖြစ်တော့ပါပြီနောက်တစ်ချက်ကဒီမှာကြည်လေးကိုလည်း color ဖြစ်ပါမယ် color ဖြစ်ဖို့တဲ့သူ့ကို select အရင်မှရမှာဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ
ကိုကြိုက်နေတဲ့ကာလာလေးတွေကိုဖြည့်လို့ရပါတယ်အစင်ရောင်လေးဖြစ်ပါမယ်အစင်ရောင်လေးဖြစ်တော့ပါပြီစထရောင်းကာလာကိုတော့နောက်တစ်ရောင်ထပ်ပြောင်းထားပါမယ်အစင်ပေါ်မှာအနီလေးအပြာလေးထားလို့ရတယ်မိမိကြိုက်နေတဲ့အရောင်လေးကိုရွေးချယ်ပြီးထားလို့ရပါတယ်အပြာလေးထားလိုက်ပါမယ်နောက်တစ်ချက်ကဒီမှာ round တဲ့တင်ငယ်တူ round တဲ့တင်ငယ်တူလေးကိုစထရောင်းကိုအရင်ပြောင်းပါမယ်စထရောင်းပြောင်းမယ်ဆိုတော့ဒီမှာစထရောင်းကာလာဘောက်စ်ထည့်သွင်းရဖြစ်ပါတယ်စထရောင်းကာလာဘောက်စ်ကိုတစ်ချက်သွားပြီးတော့ဒီမှာအခုဆိုလို့ရှိရင်ဘလက်ဝင်နေတာဖြစ်ပါတယ်မိမိကြိုက်နေတဲ့အရောင်လေးတွေကိုရွေးလို့ရပါသေးတယ်ဒီမှာမာဂျင်တာကိုရွေးလိုက်ပါမယ်အခုဒီမှာပန်းစီအောင်လေးစထရောင်းအောင်ဝင်တော့ဖြစ်ပါတယ်ကာလာကတော့မရှိသေးပါဘူးကာလာထည့်မယ်ဆိုလို့ရှိရင်ဒီကာလာဘောက်စ်ကိုတစ်ချက်သွားပါကာလာဘောက်စ်မှာလည်းမိမိကြိုက်နေတဲ့ကာလာကိုရွေးချယ်လို့ထားလို့ရပါတယ်အနက်ရောင်လေးထားရင်လည်းစဉ်းစားထားလို့ရပါတယ်ဒီပထမဆိုလိုက်ဒီရောင်းတဲ့တင်ငယ်တူးလေးမှာဒီစထရောင်းလေးကိုမကြိုက်ဘူးဒီစထရောင်းကာလာလေးကိုပြောင်းနေဆိုလို့ရှိရင်လည်းဒီစထရောင်းပါဆိုတစ်ချက်လာပြီးတော့ပြုပြင်လို့ရပါသေးတယ်အဝါရောင်ပဲထားရင်လည်းဆိုရင်အဝါရောင်လေးပြောင်းလိုက်ပါဒီပြင်လေးမှာလည်းအဲ့လိုပဲဒီအကျက်ကဒီဖဲကာလာကိုမကြိုက်ဘူးဒီကာလာကိုဒီဖဲကာလာကိုနောက်တစ်ရောင်ပြောင်းမယ်ဆိုလို့ရှိရင်လည်းပြောင်းလို့ရပါတယ်အနီရောင်လေးပြောင်းလို့ရတယ်အဝါရောင်ပြောင်းလိုက်မယ်ဟောအခုဆိုလို့ရှိရင်ဒီမှာစထရောင်းအဝါရောင်ဝင်တော့ပါပြီဒီလောက်တာကတော့ဒီကာလာဘောက်စ်မှာဖြစ်တာပါဒါပေမဲ့စလဲဝင်နေတာကဒီစထရောင်းကာလာဘောက်စ်မှာဝင်နေတဲ့အတွက်ကြောင့်စထရောင်းကာလာပဲဝင်သွားတာဖြစ်ပါတယ်ဒီကိုလောက်ရှင်တဲ့ကာလာဘောက်ကိုတော့ယူပြီးတင်ရမှာဖြစ်ပါတယ်ဒီမှာကာလာဘောက်ကိုတစ်ချက်ရေးပေးပါအစင်အောင်ဖြစ်တော့ပါပြီဒါအဝါရောင်ဆိုတော့အဝါရောင်ဖြစ်တော့ပါပြီဒါအဖဲကာလာလေးအဝါရောင်စထရောင်းလေးအဝါရောင်ဆိုတော့အကုန်လုံးအဝါရောင်ဖြစ်နေတာဖြစ်ပါတယ်ဒီစထရောင်းကာလာကိုအဝါရောင်မထားချင်ဘူးနောက်တစ်ရောင်ထားမယ်အနီရောင်ထားချင်တယ်ဆိုရင်ထားလို့ရပါတယ်ဟောအခုဆိုလို့ရှိရင်ဒီမှာအရောင်လေးတွေကိုမိမိကြိုက်နေတဲ့လိုပြောင်းရှင်းလို့တော့ရပါတယ်ဒီရောင်တဲ့နေတူးလေးမှာလည်းအဲ့လိုပါပဲကိုကြိုက်နေတဲ့အရောင်လေးကိုရွေးချယ်ပြီးထားလို့ရပါတယ်ဒီမှာစထရောင်းကမထားချင်ဘူးဒီမှာအနက်ရောင်သီးသန့်ပဲထားချင်တယ်ဆိုလို့ရှိရင်လည်းဒီမထားလို့ရပါတယ်ဒီဘက်ကျောင်းဆုံးမှာအဆုံးမှာရှိတဲ့လေးတောင်ကွင်းလေးကိုတစ်ချက်သုံးရပါဒီထဲမှာသူ့ရဲ့ပုံစံဝင်နေပါဝင်နေဖြစ်ပါတယ်စထရောင်းကဘေးကစထရောင်းကတော့ပန်းစီရောင်ဖြစ်ပါတယ်အထက်ကဖဲကာလာကကြလို့ရှိရင်အနက်ရောင်ဖြစ်ပါတယ်ဒီထဲမှာလောင်းထားတဲ့ကာလာနှမျိုးလုံးကဒီဘက်တောင်ဆုံးနောက်လက်မှာရှိတဲ့ခွင်လေးမှာပေါ်နေတာဖြစ်ပါတယ်ဒါဆိုရင်ဒါလေးကိုတစ်ချက်တော့ပေးပါပြီးလို့ရှိရင်ဒီအချက်ကဖဲကာလာပဲလိုချင်တယ်ဒီစထရောင်းတွေပါတယ်မလိုချင်ဘူးဆိုတော့ဒီမှာဘလက်ကိုနှိုက်လိုက်ပါအခုဆိုလို့ရှိရင်ဒီမှာစထရောင်းကပြောင်းတော့ဖြစ်ပါတယ်စထရောင်းလည်းအမေရောင်ဖြစ်တော့ဖြစ်ပါတယ်ဒီမှာဒီဇဝိုင်းလေးမှာလည်းစထရောင်းကိုမထားချင်ဘူးဆိုလို့ရှိရင်ဒီစထရောင်းကိုလာပြီးတော့လေစထရောင်းမှာအခုဆိုလို့ရှိရင်ဒီမှာစထရောင်းကလာအနီရောင်လေးရွေးထားတာဖြစ်ပါတယ်အဲ့ဒီအနီရောင်လေးကိုကအနီရောင်လေးမထားချင်ဘူးမလည်းမထားတော့ဘူးဒီအရောင်ပဲထားချင်ဒီဖေးကာလာတစ်ခုပဲထားချင်တယ်စထရောင်းတွေပါတယ်မထားချင်ဘူးဆိုလို့ရှိရင်ဒီမှာစထရောင်းကာလာကိုတစ်ချက်လာပြီးတော့နန်းကိုပြလိုက်ပါအခုဆိုလို့ရှိရင်ဒီမှာစထရောင်းကပြောင်းတော့ဖြစ်ပါတယ်ဒီပုံလေးတွေကိုကိုဆိုရှင်ဒီပီချာလေးတွေကကိုလေယာနဲ့ကိုတက်စီရှင်းနေတာဖြစ်ပါတယ်ဒီပီချာပုံလေးတွေကိုဂုတ်ခွေးထားမယ်ဆိုလို့ရှိရင်လည်းဂုတ်ခွေးထားလို့ရပါတယ်ဂုတ်ခွေးထားခြင်းအပြင်ဒီတပုံကိုယူလိုက်တာတပုံကိုဒီတင်ငယ်တူးလေးနဲ့ဆူထားတဲ့ဒီတင်ငယ်ဒီပုံလေးကိုယူလိုက်လို့ရှိရင်ဒီသုံးပုံဒီနောက်ထပ်ဒီသုံးပုံလေးပါလောင်ဖြစ်ပါတယ်အဲဒါကြောင့်ဂုတ်ခွေးမယ်ဆိုလို့ရှိရင်အကုန်လုံးကိုဆလဲမရမှာဖြစ်ပါတယ်ဆလဲမဖို့အတွက်ဒီဖေးကာလာကိုလည်းဆလဲမမယ်ဆိုရင်မလဲရပါတယ်အကုန်လုံးကိုဆလဲမဖို့ဆိုလို့ရှိရင်ဒီမှာ edit ကိုသွားလိုက်ပါ edit သွားပါ edit မှာ control A ဆိုတာရှိပါမယ် select all ဆိုတာရှိပါတယ်ဒီဘောပေါ်ကဆိုလို့ရှိရင် control A ကိုနှိုက်လိုက်ရပါတယ် select all အခုဆို select all ဝင်သွားပါပြီဒီဘောပေါ်ကဆိုလို့ရှိရင် control A ကိုနှိုက်လိုက်ပါအဲဆိုရင်ဒီမှာ select ဝင်တော့ဖြစ်ပါတယ်နောက်တစ်ချက်ကဒီ selection tool လေးကိုယူပြီးတော့ဒီအောက်နားလေးကအကုန်လုံးကိုဒီလိုဆက်လက်မှတ်လို့ရပါတယ်မိမိကြိုက်တဲ့ပုံစံနဲ့ဆက်လက်မှတ်လို့ရပါတယ်အဲ့လိုမဟုတ်ဘူးလေဒီ color ဘောင်းတစ်ချက်ချမယ်ပြီးလို့ shift လေးကိုတစ်ချက်ချမယ် shift လေးကိုနှိပ်ပြီးတော့ဒီလိုလေးဆက်လက်မှတ်လို့ရပါတယ်ဆက်လက်မှတ်တဲ့ပုံစံတွေကအမျိုးမျိုးရှိပါတယ်မိမိကြိုက်တဲ့ပုံစံနဲ့ဆက်လက်မှတ်လို့ရပါတယ် control A ဆိုတာတော့ control A ဆိုရင်တော့မြင်တာပေါ့နော်မိမိကြိုက်တဲ့ပုံစံနဲ့ဆက်လက်မှတ်လို့ရပါတယ်ပြီးလို့ရှိရင် group ခွင့်မှာဖြစ်တဲ့အတွက် element တွေကိုတစ်ချက်ဝင်ပေးပါ element တွေမှာ group ဆိုတာရှိပါတယ်ဒီဘောပေါ်ကဆိုလို့ရှိရင် control G ကိုနှိုက်လိုက်ရပါတယ် G group ဝင်နေလိုက်ပါအခုဆိုလို့ရှိရင်ဒီမှာ group ကတခုလေးဖြစ်တော့ဖြစ်ပါတယ်ဒီ fake color ဆိုတဲ့စာသားလေးကိုနှိုက်ဆွဲသွားရင်လည်းအောက်က picture လေးပုံကသူ့လိုလိုကပ်ပါလာတာတွေ့မြင်ရမှာဖြစ်ပါတယ်
ဆိုရှင်ဒီမှာပုံလေးတွေကကိုနေရာနဲ့ကိုထားတဲ့အတိုင်းပဲရှင်းနေမှာဖြစ်ပါတယ်နေရာလေးတွေမရွှေ့တော့ဘူးပေါ့နော်ဒါပေမဲ့ဒီပုံလေးတွေကိုတစ်ခုချင်းစီနေရာမကျသေးဘူးပြန်ရွှေ့ရှင်နေဆိုလို့ရှိရင်လည်းဒီ group ကိုပြန်ဖြေလို့ရပါတယ် group ပြင်မယ်ဆိုလို့ရှိရင်လည်းအကုန်လုံးကို select မရမှာဖြစ်ပါတယ် select ဝင်တော့ပြီဆိုတာနဲ့ element တွေကိုတော့ပါ element တွေမှာ group ဆိုတဲ့အောက်ကဒီမှာ in group ဆိုတာရှိပါတယ်ဒီ in group keyboard ပေါ်ကဆိုလို့ရှိရင် control shift G ကိုနဲ့လေးရပါတယ် control shift G ကိုနဲ့လေးရပါတယ် control shift G ဟောဆိုရှင် control G နဲ့ဒီမှာ group တွေအကုန်လုံးပြည့်သွားပြီဖြစ်ပါတယ်တပုံချင်းစီ line နေရာရွှေ့ထားလို့ရပါတယ်ပြန်ပြီးတော့ဒါကို group ဝင်မယ်ဆိုလို့ရှိရင်လည်း control နဲ့ select မရဖြစ်ပါတယ် keyboard ပေါ်ကဆိုလို့ရှိရင် control G ကိုနှိုက်လိုက်ရပါတယ် control G နှိုက်လိုက်တော့ဒီမှာကိုလောက်မအရာတွေက select ဝင်နေတာဖြစ်ပါတယ် select ဝင်မှသာ group ဖွင့်မယ်ဆိုလို့ရှိရင် group ဖွင့်လို့ရတယ် group ဖွင့်မယ်ဆိုလို့ရှိရင်ဖြေလို့ရတာဖြစ်ပါတယ်အဲဆိုရှင်ဒါကို group ဖွင့်မယ်ဆိုတော့ control G နဲ့ group ဖွင့်လိုက်ပါ group ဖွင့်လိုက်တော့ဒီမှာမိမိရွှေ့ရင်တဲ့နေရာကိုရွှေ့အကုန်လုံးကကပ်ပါလာတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒါဆိုရှင်ဒီ page ကလာအကြောင်းကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်